အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တျောက်ဆောင်ကျော်ကျော်ဦးဖြစ်ပါလေကျွန်တော်ရဲ့ဒီ YouTube Channel လေးထဲမှာကျွန်တော်ရဲ့မိတ်ဆွေများကျွန်တော်ရဲ့ပရိသတ်များအတွက်ဖြောပြမှုပုံစံမျိုးစုံကိုဖန်တီးပြီးတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ရဲ့ဖြောပြတင်ဆက်မှုပုံစံမျိုးစုံကိုကြည့်ရှုခံစားနိုင်စေဖို့ယခုကြည့်ရှုနေတဲ့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဖြောပြမှုအစီအစဉ်သစ်ဗီဒီယိုတွေတင်တိုင်းချက်ချင်းသိရှိနိုင်စေဖို့ဘေးနားက Naughty Bell လေးကိုလည်းနှိပ်ထားပြီးတောင်းဆိုပါရခင်ဗျာကျွန်တော် YouTube Channel လေးရဲ့ဖြောပြမှုများနဲ့ပတ်သက်ပြီး comment ရေးသား၍အကြံဉာဏ်များပေးကာကျွန်တော်ရဲ့တင်ဆက်မှုများကိုပုံမူကောင်းမွန်လာစေဖို့ကူညီပေးပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ2029ရဲ့နေ့7/2020ကျွန်တော်တို့ဒီနေ့ခီးသွားမယ်ကျွန်တော်တို့ရန်ကုန်ကနေပြီးတော့တောင်ကြီးမန္တလေးခီးစဉ်ကိုကျွန်တော်တို့ cycle တွေနဲ့သွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ကျွန်တော်တို့အခုဆုံးမနက်4နာရီထိုးပြီးကျွန်တော်စိုးရိမ်ထားရတယ်ထားပြီးတော့ကျွန်တော်တို့9နာရီစုရက်နေအောင်ကျွန်တော်သွားမယ်အဲ့ဒီနေ့မှာကျွန်တော်တို့ခီးစားကြောင်းကြောင်းမှာဖြစ်ပါတယ်ဟောကျွန်တော်ကိုစိုးရိမ်ထားပါတယ်ခင်ဗျာဆိုရင်ထားပြီးတော့ကျွန်တော် must stop healing this city ခီးစားကြောင်းဖြစ်ပါတယ်အားလုံးပဲကျွန်တော်ခီးစဉ်နဲ့အတူလိုက်ပါကြပါဗျာ แล้วจะเอาหมูกินก็ไปเองได้เอามั้ยกูซ่านี่ก็เราแท้ดีแล้วก็แท้ดีกูเองเนี่ยตะคู่เว้ยဟုတ်ပြန်ပါရာဇူရတန်းနေလေးမိုးရွာနေကျွန်တော်ခေစားထွက်မယ်ချင်တာကျွန်တော်ခေရအောင်နော်ကာလာဒီဇိုင်းအနေထားမူပါတော့အညီလဲလိုက်ပြီကျွန်တော်တို့I guess you would jump out of it.မနေ့လေးနိုင်ကျွန်တော်ပြန်ပြီးတော့ခါဘူးလို့ဆက်တာရှိတယ်။ညစ်ကြအိပ်ပါတော့မယ်ခင်ဗျာ။ဘာစီရောယူရအောင်ကော်ဖီတောက်မယ်ကော်ဖီတောက်ပြီးတော့ကျွန်တော်ခီးစားတာကော်ဖီတာ